ကျွန်တော်ဒီအမေရိကန်မှာဆိုရင်ဗမာတွေအချင်းချင်းမတည့်ကြဘူး။တမျိုးတည်းမှာဆိုရင်လည်းဘုန်းကြီးကျောင်းနဲ့ကျောင်းအဲ့လိုမျိုးဖြစ်ကြ။ဘုန်းကြီးကျောင်းရယ်လည်းမဟုတ်ဘူး။ခရစ်ယာန်ကျောင်းဆိုရင်လည်းခရစ်ယာန်ဥစ္စာလည်းခရစ်ယာန်ဆိုလည်းနှစ်ကျောင်းအများအားကွဲတယ်။ဘာဖြစ်လို့ဗမာတွေအဲ့လိုနဲ့တရားဗမာတွေကျွန်တော်တို့တွေ့ပြီးဘာညာဆိုရင်အော် तू ကလူတိုင်းကသူ့တန်ဖိုးနဲ့တူရှိရဲ့အကုန်လုံးကလေးစားစရာပဲဆိုပြီးအဲ့စိတ်ဓာတ်လေးထားပြီးတော့တယောက်နဲ့တယောက်တွေ့တဲ့အချိန်ကျရင်ကျွန်တော်တို့မနာလိုစိတ်တွေမရှိတော့ဘူးထင်ပါမယ်နော်မနာလိုစိတ်တွေမရှိတော့ဘဲနဲ့အဲ့လိုမျိုးကွဲတာတွေဟိုဘုန်းကြီးကျောင်းနှစ်ကျောင်းဖြစ်တာတွေဟိုခရစ်ယာန်ကျောင်းနှစ်ကျောင်းဖြစ်တာတွေတမျိုးတည်းမှာအဲ့လိုမျိုးမရှိတော့ဘူးထင်ပါမယ်ပို့စည်းလုံးလာမှထင်တယ်နော်ကျွန်တော်စိတ်ထဲမှာထင်တာပါနော်အဲ့လိုလေးစိတ်ဓာတ်လေးထားလိုက်လို့ရှိရင်လူတိုင်းကကိုယ်တန်ဖိုးနဲ့ကိုယ်ရှိကြတယ်နော်အားလုံးပဲမင်္ဂလာပါကျွန်တော်ဝါစီချန်နယ်ကကြိုဆိုပါတယ်ဒီနေ့ကျွန်တော်စိတ်ဝင်စားစရာအစားအသောက်လေးတခုဒီပေါ်လမ်းမှာတွေ့တယ်အဲ့ဒါအခုအဲ့ဒါကိုတောက်ဝယ်မယ်နော်ဗီယက်နမီအစားအသောက်တွေထင်တယ်နော်တိုဖူးတွေရောအစုံမဲ့မျိုးစုံမဲ့တိုဖူးအသားညက်တွေရောအဲ့ဒါလေးတောက်ဝယ်ရအောင်နော်โอเคကျွန်တော်နဲ့အတူလိုက်ခဲ့ဒီနေ့ပေါ်လမ်းကတော့အမိုးရပါတယ်နော်ဒါဒီစုကမိုးရပါတယ်ပေါ်လမ်းကတော့စိမ့်လန်းဆိုပြေညက်ဒီပင်နေနဲ့နော်โอเคကျွန်တော်လည်းဒူလိုက်ခဲ့ပါအောင်နော Thank you.
ခုလေ2 2 meat meat tofu 2 and a fry fry large onion tofu 1 large one yeah, yeah. and egg roll 6 Steamed pork sausage with pepper one. Yeah, come to the corner. Give it that. Oh, so the. Let me try. Yeah. Sesame ball one. Okay. Can I get one? Okay, yeah. And what? Easy. Ah, this one. Can I want this? Yes. Can I want this? Yes. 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 ပဲကြည့်မယ်။ဘောင်းလည်းဖဲကြည့်မယ်။ဒါနံကလုတ်။အပါလည်းမယ်။ကျွန်တော်ကနေကြိုးစားပါလေ။ခဏဝယ်လာခဲ့တဲ့ Vietnamese ဆန်ဥစ္စာတွေကိုဒီမှာထည့်လိုက်ပြီเนาะကျွန်တော်စားခြင်းနဲ့ဟာ။တို့ Vietnamese နာမည်တွေတော့ပါရမန်းတော့မသိဘူးကျွန်တော်မခေါ်တဲ့အခုဒီကောင်ကြတော့ tofu ကိုအထက်မှာအသားညံ့နော် fresh နော်တို့ရဲ့မှာဖြန့်ပြီးရောင်းတာကတိတ်မတွေ့အောင်နောက်ဖက်ကနေတခါလေးလှုပ်ပြီးချင်းချင်းယူယူလာအပူပူပူလေးတွေတကယ် fresh လေးနော်ဒါကတော့နှမ်းကက်ကြော်တယ်ဒီကောင်ကတော့အသားညံ့နော်ကစီနဲ့နာကော်ပြန့်ကြော်ဒီကောင်ကတို့ရဲ့ချိုးပွဲတယ်နာချိုးပွဲဘာချိုးပွဲလဲတော့မသိဘူးကျွန်တော်လဲယူလာတာပဲเนาะနောက်မှစာကြည့်မနေကောင်းဟိုခဏထားလဲဟမ်ဒီကောင်တော့ခဏမှာ sticky rice နဲ့ဝတာเนาะဒါ tofu tofu အပြာကြီးကြော်ဒီကောင်တော့ဘာလဲနေဘာကောင်းခြင်းလဲတော့မသိဘူးအေးဒါလည်းတစ်ခုခုပဲညာတို့ဘူးဟိုအသားညက်တယ်ပူပူလေးဆောင်းစားပါအောင်ပြည့်တယ်နော်ဆော့စ်လေးနဲ့ခေါမန်ရောဗမာမန်တို့ဘူးအစာတက်ဆိုအဲ့လိုပုံစံမှာကျွန်တော်စားထည့်တာနော်ဘယ်လိုလေချမ်းတော့အိမ်ကကို့ဘာလို့လိုက်တာခါပါအောင်ပြလဲဟဲ့ကဝတာလေတို့ညီရလည်းမရှိဘူးလားမသာလုံးအကျော်ထည့်တာလေဒါလည်းကောင်းတယ်အသားရင်းဝတာနဲ့ရောပြီးခိုးပြီးစိတ်good ก็ไม่ไปบาเลย very good
ီတပန်းကို6တုံးပါ4ချက်စိတ်တယ်နော်သူတို့ကကော်ပြန်ကျော်တလေးတစ်ချက်မဆိုးပါဘူးကျတယ်နော်ခွန်ချစ်ပဲก็บ่แย่เลยไม่ซ้อบ่เนาะเดี๋ยวซ่าเดี๋ยวนี่ก็ตรอกะซิกะซีเนี่ยโอ้มันกะเอามันตรอกะปามปามเลยมันนี่แต่ละมาอตาญั่นล่ะนั่นแค่ยังกะซิกะซิบาญะอยู่ซะงอนั่นแค่จะซาจังแท้แล้วมันดูบาเป้ดิแท้ล่ะไม่ซ้อบ่าวล่ะก่อนลองนั่งได้ไม่จ่ายหูเอาตาเปียก่อนเนี่ยดาบยากองเนี่ยเข้ามาโทรอยู่จ้ะอดงจิเป็ดใส่ซ้าบ่าวอ่ะแท้มันแล้วข้าวเสร็จป่ะข้าวเสร็จเนี่ยซ้าบ่าวเสร็จเสร็จแล้วว้าก็
အမှန်ကြော်လဲကောင်းတယ်ဒီကောင်းနဲ့ကောင်းဒီကောင်းနဲ့တိတ်မကြိုက်ဘူးငါကကြော်လဲမိုက哇。嗯。咋弄的不一样。这怎么没的。不一样。错口没捞了。ไอ้เนี่ยเตะๆดิไม่สู้หรอกยังก้าวมาโหว่าซื้อไว้จ่านะไอ้เราหลุดล่ะไม่สู้เปียงต่อไปแล้วไม่ดีซ่าจิอ่ะไปดิซ้วยบองตะคามไม่ซ่าวပါရည်ရမသိအေးဘီယန်လမိအစားသားတယ်အထဲထဲမှာလည်းအသားတောက်တောက်ကြော်လေးငွားဟောကျွန်တော်မိုးလက်ဆောင်နေမှာစားလို့ရှင်လေအဲ့လိုမျိုးအီးအီးလေးအဲ့လိုအသားပဲဒီဆန်မုတ်ထင်ကောင်းတယ်မုတ်လက်ဆောင်လိုမျိုးအသားအီးအီးလေးအဲ့ဒါတော့ဓာတ်ရက်မှာအသားနဲ့ဝသားတောက်တောက်ဆင်းနဲ့ပါအရွက်တွေလည်းမသိထည့်ကြော်တာကောင်းမှာပါခေါ်လဲမသိဘူးသူဘီယံမီเยนมี่อซาดาเลยเนาะงาโชว์ไว้เลยสวยจังนะซอสป่ะไปเลยป่ะซอสโอ้อุ๊นุอุ๊นุเป็ดได้ซ่าบองอุ๊นุซ้ําพี่ซ่ามาเนาะบาโชปวยแล้วไม่ดีขนาดโหลกะซี้กะซี้เนี่ยหมดลงเยบอลวะเอาโนซันซาหึจ้าวเวียนามิซาซาตูตูซังမစားဘူးပါဘူးဗီယက်နမီအစားသားတွေဗီယက်နမီအစားသားဆိုလို့ခေါက်ဆွဲ4ပဲစားဘူးပါနော်ကျန်တော့တစ်ခါမှမစားဘူးကမလုံးရစ်ပေါ်ချိုးပွဲတယ်အုံနုံနဲ့ဆန်းတာ
sa ba un pe dai လို့ချိုးပွဲရတယ်တမျိုးပဲเนาะအဲ့ဒါစာဟန်ကောင်းလူမျိုးပေါင်းစုံရင်အစားအသောက်စားကြရမှာမစိုးဘူးเนาะသူတို့ဟာလည်းသူတို့မျိုးကျွန်တော်ဗမာပြည်မှာဆိုမုတ်လက်ဆောင်တို့ဟာဗမာမုတ်တွေအများကြီးသူတို့လည်းအဲ့လိုမျိုးနေမှာပေါ့เนาก็เปียดเลยตนနိုင်ငံจ้ามาเลยประมาณจนจี่เนี่ยไม่ซี้ยงจังประมาณอเมียนพุ่งนี้จังဆိုရင်လည်း2จังအမြဲကွဲတယ်လူ3စုရှင်3จังအဲ့လိုမျိုးဖြစ်ကြတယ်ဟုတ်တယ်ကျွန်တော်ဒီอเมริกามาဆိုရင်ประมาณ2ချင်းချင်းမတက်ကြတမျိုးထဲမှာဆိုရင်လည်းဘုန်းကြီးကျောင်းနဲ့ကျောင်းအဲ့လိုမျိုးဖြစ်ကြ။ဘုန်းကြီးကျောင်းရယ်လည်းမဟုတ်ဘူး။ Christian ကျောင်းဆိုရင်လည်း Christian ဥစ္စာလည်း Christian ဆိုလည်းနှစ်ကျောင်းအများနဲ့ကွဲတယ်။ဘာဖြစ်လို့ဗမာရယ်အဲ့လိုမျိုးမတည့်ကြတယ်။ကွဲကြတယ်။ကျွန်တော်စဉ်းစားမိတယ်တခုတော့ရှိတယ်။နော်တော့ကျွန်တော် Vietnamese အစားအသောက်တော့ဝယ်တာ Vietnamese လူမျိုးတွေဆိုရင်နိုင်ငံခြားကြတယ်သူတို့လူမျိုးချင်းချင်းအရင်အကူညီနဲ့ကိုင်းဆိုင်နေတယ်အရင်ဟိုပါနေအကူညီပေးကြတယ်မနာလိုစိတ်တွေမရှိကြဘူးဟုတ်မှာသူတို့လူမျိုးချင်းချင်းဆိုတော့တခါမှမတွေ့ဘူးလေအကူညီမေးကျွန်တော်ပုံမှန်မျိုးလူမျိုးကတော့အဲ့လိုမျိုးမဟုတ်ဘူးမကူညီကြဘူးမနာလိုကြဘူးတချို့တွေလည်းအကူညီတဲ့လူရှိပါတယ်နော်အဲ့လူတွေတော့မပြောဘူးများတော့အပြည့်မတည့်ကြဘူးဗျာပုံမှန်အမြဲတမ်းကွဲကြဟင်ကျွန်တော်ဘယ်နဲ့မလူမျိုးတွေကိုအတူယူကြတယ်နော်သူတို့ဆိုအရင်စီလုံးတယ်အဲသူတို့လူမျိုးချင်းချင်းအရင်စီလုံးကြတယ်ကျွန်တော်ဗမာတွေကတော့မဟုတ်မနာလိုစိတ်ရှိရဲ့သူကကိုယ့်ထက်တာလဲဆိုရင်မနာလိုကြတော့နော်ကျွန်တော်စဉ်းစားမိတာဘာကြောင့်လဲဘာကြောင့်မမင်းကနိုင်ငံရေးတွေမှာမစည်းလုံးကြတာ။ဘာကြောင့်တယောက်နဲ့တယောက်မတည့်ကြတယ်ဆိုတာ။ကျွန်တော်ထင်တာအဲ့လိုမျိုးစိတ်သားလေးတစ်ခုထားလိုက်လို့ရှိရင်လူတွေအကုန်မတည့်တာရေမရှိတော့ဘူး။ဟိုဘယ်လိုစိတ်သားထားမလဲဆိုရင်လူတန်းอ่ะกว่าตุตําบงเนี่ยตุရှိတယ်ဆိုရောအဲ့စိတ်ရည်ထားလိုက်ဟိုမှာသူကကိုလောက်ပတ်စံမရှာနိုင်ဘူး refugee ကလာတယ်ဆိုပြီးတော့ကိုကစိတ်ထဲမှာကိုလောက်ပညာမတက်ဘူးဆိုပြီးတော့နှင်ကျင်တယ်အဲ့လိုမျိုးစိတ်ထားရရှိပါမှာအဲ့ကြောင့်မတက်ကြတော့ဘာမှတယောက်နဲ့တယောက်เนาะသူလည်းသူတန်ဖိုးနဲ့သူရှိမှာပဲเนาะကဲကျွန်တော်တို့ကဲသူကအကယ်ဆရာဝန်ဟုတ်လို့ပတ်စံရှာနိုင်တယ်အဲဒါလည်းသူတန်ဖိုးပဲလေနှမကဲသူကတော့ပတ်စံရှာဝန်မဟုတ်ဘူးဒါပေမဲ့သူ့မှာလည်းပညာတစ်ခုရှိရပဲသူ့မှာဆူရှိလိုက်တဲ့ပညာဒါလည်းသူတန်ဖိုးပဲအဲ့ဒါလည်းသူတန်ဖိုးပဲเนาะဆူရှိလိုက်တဲ့ပညာသူ့မှာဆူရှိဆိုင်ဖွင့်တယ်ဒါလည်းသူပန်ဖိုးအကယ်သူကဆူရှိမလုပ်လို့ကိုယ်တပ္ပစံမရလို့မနိုင်နဲ့အကယ်သူ့မှာလည်းသူ့တံပေါ်တစ်ခုရှိမှာပဲဥပမာ तू က
တခြားတက်တဲ့ပညာဥမာ stop ကောင်းအောင်ထိတ်တက်တယ်ဒါလည်းတန်ဖို့ပဲလူတန်ဖို့ပဲဟုတ်မလားဆိုရင်စကားကောင်းကောင်းပြောတက်တဲ့တန်ဖို့ဒါလည်းသူ့ရဲ့တန်ဖို့ပဲနော်လူတွေကိုချစ်ခင်လေးစားအောင်ပြောတက်တဲ့ဥစ္စာလေဒါလည်းသူ့ရဲ့တန်ဖို့ပဲနော်အတယောက်ကဒါဟင်းချတတ်တယ်ဆိုရင်ဒါလည်းသူ့ရဲ့တန်ဖို့ပဲเนาะနော်မသူ့ရဲ့ဟင်းချတတ်တဲ့ပညာသူ့မှာရှိရဒါလည်းတန်ဖို့ပဲဆိုလူတိုင်းကကိုယ်တန်ဖို့စီနဲ့ရှိကြတယ်တယောက်နဲ့တယောက်ဗမာတွေကျွန်တော်တို့တွေ့ပြီးဘာညာဆိုရင်ဩ तू ကလူတိုင်းကသူ့တန်ဖို့နဲ့တူရှိရဲအကုန်လုံးကလေးစားစရာပဲဆိုပြီးအဲ့စိတ်ဓာတ်တွေထားပြီးတော့တယောက်နဲ့တယောက်တွေ့ကြချင်းကြရင်ကျွန်တော်တို့မနာလိုစိတ်တွေမရှိတော့ဘူးထင်ဗမာเนาะမနာလိုစိတ်တွေမရှိတော့ဘဲနဲ့အဲ့လိုမျိုးကွဲတာ ਈ ဟိုဘုန်းကြီးကျောင်းနှစ်ကျောင်းဖြစ်တာ ਈ ခရစ်ယာန်ကျောင်းနှစ်ကျောင်းဖြစ်တာ ਈ တမျိုးတည်းမှာအဲ့လိုမျိုးမရှိတော့တင်ဗမာပြည်ပို့စီးလုံးလာမှထင်တယ်နော်ကျွန်တော်စိတ်ထဲမှာထင်တာပါနော်အဲ့လိုလေးစိတ်ထားလေးထားလိုက်လို့ရှင်လူတိုင်းကကိုယ်တန်ဖို့နဲ့ကိုယ်ရှိကြတယ်နော်မန်တူကကိုယ်တော့ပတ်စံမရှာနိုင်ပါဘူးအယုတ်မချောယုတ်ကဆုတ်ပြတ်တတ်ညာဆိုပြီးတော့နှိမ်နဲ့အကြည့်ရင်းနဲ့နှိမ်နဲ့ငလုံးနေနဲ့စိတ်ထားတွေနဲ့မထားပဲနဲ့တွေ့တဲ့အချိန်တိုင်းတူတံဘိုးကလည်းရှိမှာပဲဆိုပြီးအဲ့စိတ်ထားတွေနဲ့ထားပြီးတော့ပြောဆိုဆက်ဆံမယ်ဆိုရင်ကျွန်တော်တို့ဗမာရေဘလို့မနာလိုစိတ်တွေမစည်းလုံးစရာတွေမရှိပါဘူးเนาะကျွန်တော်ထင်တာတော့ငုပ်ကိုယ်လည်းပိုစည်းလုံးလာမှာကျွန်တော်เนาะအဲ့စိတ်ထားတွေထားလိုက်လို့ရှင်အဲ့ကျွန်တော်အမြင်ပါအော်ဘာဖြစ်လို့ဗီယက်နမီအစားအသောက်သားဆိုင်နဲ့ဗီယက်နမီလူမျိုးတွေကအဲစီလုံးအဲ့ဒါလေးကိုသွားပြီးတော့စိတ်ထဲမှာစဉ်းစားမိလို့နော်ကိုနဲ့စိတ်မတူဆိုရင်ကိုရန်တူရပြက်တာအဲ့လိုမျိုးလေနော်သူလူတိုင်းကသူတန်ဖို့ရှိတယ်ဆိုပြီးအဲ့စိတ်သားလေးထားပြီးတော့ပေါင်းမယ်ဆိုရင်ကျွန်တော်ဒီပမာဏနဲ့ငကိုရက်ပို့ပြီးတော့စီလုံးလာမယ်လို့ကျွန်တော်မျှော်လင့်ပါတယ်နော်โอเควิดีโอစားတော့လည်းတခါမှမစားဘူးပါဘူးဗီယက်နမီစားတော့ပထမဆုံးစားခြင်းပါနော်thank you ပါကျွန်တော်မကုံတော့ပါဘူးကျွန်တော် channel အားပေးပါအောင်เนาะ thank you ပါနောက်မှတွေ့ပါမယ်